ဟင်္ဒရာမြို့ရင်သတင်းစောလောင်းပြည်နယ်အော်တိုဘာလ20ရက်ညပိုင်း၌မီးလောင်မှုဖြစ်ပွားခဲ့ပါသည်အဆိုပါမီးလောင်မှုမှာဟင်္ဒရာမြို့ဦးရင်စာရာလမ်းရှိပြောင်းတရာမုံမျိုးစုံနှင့်စတုန်း၌ဖြစ်ပွားခဲ့ခြင်းဖြစ်ပါသည်မီးလောင်နေဆိုတဲ့သတင်းကိုဟင်္ဒရာမြို့နယ်မိသက်စခန်းကိုသတင်းဝင်လာပါတယ်ဘူလာရဲချင်းမှာအဲ့မှာရှိတဲ့စခန်းကနေပြီးတော့ကားတက်စီလို့ထွက်သွားတယ်ပေါ့အဲ့ဒါချင်
့ဝိုင်းဝန်းကြီးတက်ကြဒီငိမ့်တဲ့ရင်ရောခြေတန်ရောအလုံးပေါင်း၈စီးပါခြေတန်ရ၄စီးမငိမ့်တဲ့ရ၄စီးခရံရောမျိုးနဲ့ရောအရင်မိတဲ့တွေရောပေါ်ပိုင်းပြီးတော့ခြင်းတာ၎င်းမိလမှုဖြစ်စဉ်၌မိငိမ့်တက်ပေးသူမိသက်တဖွဲ့ဝင်အချို့နဲ့အရတားအချို့ထိခိုက်တင်ရရရှိမှုရှိခဲ့ကြောင်းသိရပါတယ်မိသင်းကြကြချင်းပဲရမလဲပါလေကိုရကလည်းမိတော့မျိုးရောက်ရှိလာခဲ့တယ်ဟုတ်တာမင်းမင်းမင်းတိုင်ရေအမေတိုင်ကမှလောင်ရင်ရောက်တယ်မယ်ဒီကပြီးဆုံးပြီးတော့ကျွန်တော်နှစ်ဘက်ခွဲပြီးတော့ကိုကြီးလုတ်ကန်ပေးခဲ့ဟေ့တာပြီးတော့မှပေါ့ပြတ်လိုက်ဟုတ်တာအရသာငါးရောင်းတယ်မိသက်နှစ်ဦးဟုတ်တာမိလောင်မင်းမင်းတိုင်နေနေတွဲမှာပဲထိခိုက်ထိုင်အားလဲချင်ရရှိနေတယ်အဲ့ဒါကိုကျွန်တော်ဟုတ်တာမယ်ဒီကတီးခွဲရနေပြီးတော့ဟုတ်တာရှေးဦးတင်ပါလိမ့်မယ်ဒီနေ့စားပေးခဲ့ပါမိလောင်မှုစတင်ဖြစ်ပေါ်ရတဲ့အကြောင်းရင်းကိုသိရှိနိုင်ရန်ခရိုင်မိသက်ဦးစီးဌာနမှထံကနအူးမင်းမြတ်ခဲ့ရာစုံစမ်းနေစေဖြစ်ကြောင်းဖြစ်ကြပါသည်